ိန်ခေါ်မှုတစ်ခုကတော့လူတွေအားလုံးကိုကူညီပေးနိုင်ပုံပါပဲ။ခေတ်မီစမတ်ဖုန်းများမှတစ်ဆင့်လေယာဉ်မြေစိုက်ပျိုးရေးစီမံခန့်ခွဲမှုများကိုပုံမှန်ချောမွေ့စွာစီမံနိုင်ဖို့ကြိုးပမ်းနေပါတယ်။မြေကြီးမှာရွှေတိအောင်ဆွမ်းဆောင်ပေးနိုင်တဲ့မိတ်ဆွေကောင်းတစ်ယောက်လည်းဖြစ်ချင်မိပါတယ်။ Yamar တပန်းစိတ်ဆယ်ရေးနေလာမှုကြောင့်ဆယ်တီဆောက်စဉ်ခါကရေးနှမြုပ်ခဲ့တဲ့ကျေးရွာဟောင်းများနဲ့ကျွန်းလှမြို့ဟောင်းနေရာချို့ပြန်လည်ပေါ်လာခဲ့ပြီးအဆိုပါနေရာသို့ရခင်ကနေထိုင်သူများတွားရောက်ကြည့်ရှုမှုများနဲ့စီကားလျက်ရှိရလို့သိရပါဗျ။တပန်းစိတ်ဆယ်ရေးနေလာတာကြောင့်လွန်ခဲ့တဲ့တပတ်လောက်ကတည်းကမြို့ပေါ်လာတာဖြစ်ပြီးအလွမ်းပြေတွားရောက်ကြည့်ရှုသူတွေနဲ့များပြားနေရလို့ကျွန်းလှမြို့ခံကိုထက်ကအခုလိုပဲပြောပါဗျ။ဆယ်ရအကြီးပဲဒါကမြန်မာနိုင်ငံမှာအကြီးဆုံးပဲဒီရေဝဲဧရိယာလည်းအများကြီးပဲအဲ့ဒီဆယ်ရတော့မယ်တော့ဒီဆောင်းတဲ့ကြီးရွာ83ရွာကိုသူကဟိုဟာလုပ်တယ်ဆိုနေရရွှေခိုင်းလိုက်တာပေါ့ဟုတ်ကဲ့ကျေးဇူးတော်အဆောက်အဦဆိုတော့ဟိုတိုင်းမေမေရရကြီးတော့မကြံခဲ့တော့ဘောကွယ်မေမေရကျွန်းလာပြူဟောင်းဆိုတော့ကြံခဲ့တာပေါ့ကျွန်းလာပြူဟောင်းဆိုရင်ဆားပါတော့ရေစကန်းတဲ့ကလန်ဒတ်တိုက်တွေပေါ်တာလန်ဒတ်တိုက်ကြီးပေါ်ခဲ့တာတို့နောက်ပိုင်းအဲ့ဒါဟိုဟာမြို့ပြူဖျားအကြီးပေါ်ခဲ့တာတော့အဲ့ဒါတွေ့တော့ရှိတာပေါ့ရွာလေးနေနေကတော့အဆောက်အဦကလည်းကြီးကြီးမားမားမရှိဘူးဟွာဆိုတဲ့ခါရောက်တော့ဟိုသူဟိုရေရင်းပြတ်တို့အကြောင်းအုပ်ခုံလေးတို့အဲဆတ်တဲ့စားရယ်စင်ញိုင်းကုန်းအုပ်ကူလေးတို့အဲ့လိုတွေတော့ပေါ်လာတာပေါ့နော်ဟုတ်ဟုတ်ဟုတ်အဓိကအင်တိုင်းရွာဗျအင်တိုင်းရွာတရွာလုံးကြီးပါပေါ်လာအဲ့ဒါလေးဟိုအကုန်လုံးမဟုတ်ဖဲနဲ့နည်းနည်းမောက်တဲ့နေရာလေးတွေပေါ်တယ်အဓိကတော့ဇေဒီတွေပေါ်တာဇေဒီတွေပေါ်တော့လူတွေကသွားပြီးတော့ဥခိုက်ကြတာပေါ့အဲ့ဒါသွားအခုတော့သွားတဲ့သူတွေဒီနေ့လဲသွားနေကြတယ်ပေါ့နော်သွားနေကြတယ်ဘာလို့လဲဆိုတော့သူကဟိုတဖြည်းဖြည်းနဲ့အခုကကျွန်တော်တို့စီကမိုးခေါင်နေတာကိုမိုးခေါင်နေတော့ရရတာဟိုကြတာပေါ့နော်တပြည့်နဲ့ဆိုရရတက်လာတော့မယ်ဆိုရင်သွားရတော့မှာမဟုတ်တော့ဘူးဘောမိုးလေးကနည်းနည်းစရွာနေကြတော့ပါတော့အဲ့ကတော့အခုဒါပေါ်တော့ဟိုဒီအလောတကြီးသွားနေကြတာတပန်းစိတ်စေရေနေတာမှုကြောင့်ပေါ်လာတဲ့နေရာများမှာတင်းတိမ်ရင်ရွာရွာတီရွာရွှေတောင်ရွာပရောင်ကုန်းရွာလက်ပံကြီးတောရွာပေါက်ကုန်းရွာကျွဲ့တဲ့ရွာကြီးကုန်းရွာအင်းတိုင်ရွာနဲ့ကျွန်းလာမြို့ဟောင်းတို့ပဲဖြစ်ပါလေယခုနှစ်မှာမိုးခေါင်တည်းရဲ့အတွက်စကိုင်းတိုင်းကံပလူခရိုင်ကျွန်းလာမြို့နယ်မှာရှိတဲ့တပန်းစိတ်ဆယ်တွင်းတို့ရေဝင်ရောက်မှုတွေနဲ့ပါခဲ့ပြီးဆယ်ရည်နေပါလာကြောင်းရေနှမြုပ်ခဲ့တဲ့ကြေးရွာတွေနဲ့ကျွန်းလာမြို့ဟောင်းတို့ပြန်လည်ပေါ်လာခဲ့ခြင်းပဲဖြစ်ပါလေဟုတ်တယ်ဆက်လိမ့်မယ်သွားရတာဝင်ရကျွန်းလာအဖွဲ့တွေသွားကြတယ်ကျွန်တော်ကညောင်ပိုင်းကျွန်တော်ကညောင်ပိုင်းရွာဟုတ်တယ်ကျွန်တော်ညောင်ပိုင်းရွာအဲ့ဆယ်နောက်ပဲတဲတယ်ပဲကျွန်တော်ကပြောင်းအောင်တောင်းထားတာပဲဒါကောင်ခုနှစ်ပြေကြောင်းကိုရွာရအမူမူမီရောက်ကရွာလေးလေးရှင်နေတဲ့ခါကျပေါ်ရနေမှာအင်တိုင်းလိုင်းပေါ်တော့အင်တိုင်းကနီးတယ်ဒီနာတော့တွားကြည့်ရသူတို့ကရွာပြောင်းတာမဝေးတော့ဆက်လိနေတွားကြည့်ရတာပေါ်ရအောင်မဟုတ်တယ်ဖရားတွေပြစ်ထားရတဲ့ဖရားတွေဟာရေကန်နေပါတယ်ပါအိမ်နေရာရွှေ့ရတာဟုတ်အိမ်နေရာရွှေ့သွားတာဆိုလေဒီနေ့ဒီနေ့ကမိုးကောင်ဒီကကမိုးကောင်လည်းကရေနေတယ်ဗျာမို့ကောင်းတဲ့ကျွန်တော်တို့ကအကုန်မဆက်ရအောင်နည်းနည်းပါးလေးဆက်ရတယ်ခြောက်သားတွေနဲ့ဆက်ရမူးမြင့်ပေါ်မှာတိဆောက်ထားတဲ့တဖန်းစိတ်ရေတောင်တမန်ဟာတမန်မြင့်ပေ180တမန်အလေအား22,589ပေကံရည်ပြည့်2000နဲ့ပမာဏ28,800ဧကပေဖြစ်ပြီးတရက်စစ်တာ30မဂါဝတ်ထုတ်လုပ်နိုင်တယ်လို့သိရပြီးယခုအခါမှာကံရည်ပြည့်အမှတ်မှာ545ပေဖြစ်ပေမဲ့ယခုလက်ရှိအမှတ်မှာတော့906ပေခန့်ရောက်ရှိနေတာပဲဖြစ်ပါတယ်